ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမွန်မွန်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါသေးရှင်မိဘပြည်သူများရှင်ရွှေကောက်ပွဲဆိုတာကတော့ပြည်နိုင်ငံမှာမဆိုအလွန်အရေးပါတဲ့ဒီမိုကရေစီလုံခြုံရေးစင်တစ်ခုဖြစ်ပါတယ်ရှင်ဒါဖြင့်ရွှေကောက်ပွဲကိုလုံခြုံစိတ်ချပြီးအောင်မြင်စွာကျင်းပနိုင်ရေးကလည်းအမတန်မှအရေးကြီးလာပါတယ် ထာဝရမှုလို့2019ခုနှစ်နိုဝင်ဘာလ10ရက်နေ့မြန်မာနိုင်ငံမှာကျင်းပမယ့်ရွှေကောက်ပွဲကြီးကိုအောင်မြင်စွာကျင်းပနိုင်ရေးအတွက်မဲယုံနေမှာအထူးရေးရီချမှတ်ထားမယ့်အကြောင်းကိုတရင်ပြည်တင်ဆက်ပေးစမှာရှင်မနက်ပိုင်းမှာဆိုရင်တော့ရှိသူအလေးပြုခြင်းခြေတက်စဉ်ပညာတို့အလေးပြုခြင်းအမြန်ချိန်မှတ်ခြင်းရက်ခြင်းစသဖြင့်လက်နက်မဲ့စီးပြခြင်းကိုလေ့ကျင့်နေရကိုမြင်တွေ့ခဲ့ရပါတယ်ရှင် လုံးဆောင်စိတ်ချရပြီးအရေးချင်းပြီးွားတဲ့အထူးရင်းတွေဖြစ်စီရင်အတွက်တနိုင်ငံလုံးတစ်ချိန်နဲ့အောက်တိုဘာလ20ရက်နေ့ကနေပြီးတော့30ရက်နေ့ထိ10ရက်တိုင်တိုင်းတင်းတင်းပြီးမယ်လို့သိရပါတယ်။ဒါကြောင့်မိဘပြည်သူတွေကိုဒီကနေ့တင်ဆက်ပေးချင်တာကတော့ကြီးမနိုင်မြို့နယ်ရေစကန်နဲ့ကမာရွတ်မြို့နယ်ရေစကန်တို့မှာတင်ကြားပို့ချနေတဲ့အထူးရေးတင်တန်းပို့ချနေတဲ့ညင်ကွင်းနာမည်ဖြစ်ပါတယ်ရှင်။ နေ့လယ်ပိုင်းမှာဆိုရင်တော့လူခွင့်ရေးဆိုင်ရာဘာသာရေးရေစီကန်ထိန်းသိမ်းရေးဥပဒေတွေပြည်သူလူထုပူးပေါင်းပါဝင်သောရေလုံငန်းစနစ်နဲ့ရေချင်းဝတ်ဆိုင်ရာဘာသာရေးတွေကိုတင်ကြားပို့ချနေတာကိုလည်းမြင်တွေ့ခဲ့ရပါတယ်ရှင် အထူးရည်တင်ပို့ချတဲ့ဆိုတာကျွန်တော်တို့2015အထူးရည်ရွေးကောက်ပွဲကြီးမှာဒီလုံခြုံရေးအရေးကြီးတဲ့တကြောင်မို့လို့အထူးရည်တွေကိုကျွန်တော်ရက်တက်ဖို့ဝင်မလုံလောက်တဲ့အင်အားအနေထားလဲပါတယ်နောက်ပြည်သူလူထုနဲ့ကျွန်တော်ရက်တက်ဖို့ဝင်ကြားထဲမှာဟိုဂျားကန်ဆက်သွယ်ပြီးတော့အချိန်မီသတင်းပို့နိုင်မှုဟိုအခက်အခဲတွေကိုကူညီဖြည့်ဆည်းပေးဖို့ဆိုပြီးတော့ကျွန်တော်ရက်ကွက်နေပြည်သူတွေကိုအထူးရည်
ဒီကနေ့ပြည်သူလူထုတယောက်ဖြစ်ရမယ်။ပညာရေးချင်းတဲ့ကန့်ညီမကျမ်းမာရေးတန်ဆောင်းရမယ်။ရဲရဲလုံငန်းကိုလည်းစိတ်ပါဝင်စားတဲ့လူဖြစ်ရမယ်။နောက်အသေးအရွယ်ပိုင်းခြားလိုက်ပေါ့ကျွန်တော်ရေးချင်းတဲ့ကန့်ညီတဲ့လူတွေကိုကျွန်တော်တို့ကစစ်စစ်ပြီးရွေးချယ်တာဖြစ်ပါတယ်။အော်ကျွန်တော်ကြီးမလိုက်မျိုးနဲ့အနေနဲ့ကတော့ကျွန်တော်မဲယုံ 50လောက်ညီညီမှုရှိတဲ့ရှိအောင်လို့မဲယုံတယုံလုံးတယောက်လုံးနဲ့ကျွန်တော်ထူးရဲ့50လေးယောက်ခန့်ထားပါတယ်ခင်ဗျာ။အော်ခေါက်ကျွန်တော်ဟိုထူးရဲတွေကိုကျွန်တော်အမိန့်နာခံမှုဆီလုံးညီညီမှုရှိတဲ့ရှိအောင်ဆိုတဲ့သဘောမျိုးနဲ့ဒါရတဲ့ဘုံနဲ့ဒိဋ္ဌိထုံးတဲ့အတိုင်းကျွန်တော်လက်နက်မဲ့စီရေးပြပေါ့။ အမိန့်နာကတဖို့အဲ့လက်နက်မဲ့စီရေးပြပါဒါရက်ကိုတင်ကြပေးတယ်နောက်လူခွင့်ရေးပါဒါရက်တွေလည်းတင်ကြပေးတယ်နောက်ကရဲကျင်းဝင်ပေါ့ကျွန်တော်ရဲသူတို့ကျွန်တော်ခန့်လိုက်တဲ့ဆိုတဲ့ချင်းရောကဟိုရဲတယောက်အတိုင်းပဲခန့်လိုက်တယ်ဖြစ်တဲ့ကြောင့်မလို့ရဲတွေလိုက်နာမယ်ရဲကျင်းဝင်ပါဒါရက်ဆိုတာတင်ကြပေးပါတယ်နောက်တစ်ခုကကျွန်တော်ပြည်သူလူထုပူးပေါင်းပါဝင်တဲ့ရဲလုံငန်းစနစ်ဆိုတာလ
시리에서 보험이고. 하게 저는 유가구에 아 저너로 노베마 시에니마 유가구에 넣으면. 그래서 저너로가 이 아우르바 생아에니마 두루 사딩 칸에. 노베마 사동에니마 두루 다운 비송에. 그래서 유가구에 맞대게마 두루 저너 대난 비래. 유가구에 넣으면 노베마 시에니마 래 저너로 매용 뜻이마 저너로 다운 차타비 사와마 봐. 아 두루네 저너로네 두루 두가 시니 비루시엔. 두루 바이 넣으면 바데 넣으면 땡냐비 비루시엔. 두루 매용 나와베 다운 차타비마 봐. 하게 어 투예로 저너로가 호 딸라베 칸타라 보노. ဒီလိုကျွန်တော်ရတ္တဖုံဝင်နေဆိုလို့ရှိရင်ကျွန်တော်ရတ္တဖုံဝင်နေကန့်ညီတဲ့အခြေချင်းရှိပါတယ်အသက်ပိုင်းချပညာရေးချင်းကျမ်းမာရေးအဲ့အဲ့ဒါတွေကန့်ညီတယ်ဆိုလို့ရှိရင်ကျွန်တော်ရတ္တဖုံဝင်ဝင်လို့ရပါတယ်ကျွန်တော်တို့ကလည်းအများဆုစောင်းနေပါတယ်အထူးရဲ့ကိုကျွန်တော်ဘယ်လိုခန့်လဲဆိုတော့ကျွန်တော်မြို့နယ်အနေနဲ့ပထမဆုံးကျွန်တော်ရက်ွက်ဒီအုပ်ချုပ်ရေးဖွဲ့ပေါ့အထူးရေးအ
ကျွန်တော်တို့ကမြို့နယ်စင်ကရွေးပြီးတော့စစ်စစ်ပြီးတော့မာသူတို့ကျွန်တော်စစ်စစ်ပြီးတဲ့ခါမှာတခါခရိုင်စင်နေတာထပ်ပြီးတော့စစ်စစ်တယ်ခရိုင်စင်ကနေပြီးတော့သူတို့လူကိုယ်တိုင်းခေါ်ကြည့်ခေါ်တွေ့တရားချင်းတို့တရားကြည့်ပြီးတော့ရွေးရွေးပြီးတော့ဒါတို့ဒီပြူတယ်တချို့လဲရေချင်းနဲ့မကန်ညူစင်းပြီးကြောင့်တွေဒါအများလဲဆိုတော့ပယ်တာပေါ့နော်အဲ့ဒါဆိုကျွန်တော်တို့အတက်ထက်ခန့် လုပ်ပြီးတော့ခါကျတော့မြို့နယ်ဆင်ပြီးခရိုင်ဆင်ပြီးတဲ့ခါကျတော့တိုင်းဆင်တခါထပ်ယူတယ်တိုင်းဆင်နေနောက်ဆုံးဆင်နေကြတော့ဒီစကားတင်းတို့ချာယူလဲပြီးတော့မှအခုနောက်ဆုံးဒါကျွန်တော်50လောက်ကိုကျွန်တော်စကားတင်းယူထားခြင်းဖြစ်ပါတယ်
ဝိဝဗီသူများရှင်အထူးရေးရီဆိုတာကတော့မိမိရဲ့တာဝန်နဲ့ဝတ္တရားတွေကိုရှေ့တက်ဖွဲ့ဝင်နေမိသူအမြင်တစ်စိနှိမ့်ညမချတာဝန်ထမ်းဆောင်နေတဲ့နေရာဒေသမြေတာဝန်ထမ်းဆောင်နေတဲ့သူတွေဖြစ်ပါတယ်ရှင်အထူးရေးတွေကတော့ရွှေကောက်ပွဲကာလမဲယုံတွေမှာတာဝန်ချတာဆဲမှာမဲယုံမှုရဲ့ခွင့်ပြုချက်မရှိဘဲနဲ့မဲယုံအတွင်ကိုဝင်ရောက်လို့မရဘူးလို့လည်းသိရှိရပါတယ်ရှင် ဒီမဲယုံနဲ့ပတ်သက်ပြီးလို့ရှိရင်လာရောက်ပြီးတော့နှောက်ရက်တဲ့လူတွေရှိလာမယ်เนาะမဲပေးနေရာမှာအနှောက်ရက်ပြီးမယ်เนาะဖြတ်လို့ပြည်စီလုံးမယ်လူတွေရှိလာလို့ရှိဟုတ်ကဲ့2019ခုနှစ်ဒီရွေးကောက်ပွဲကြီးကလွတ်လပ်မြတ်လာပြီးလွတ်လပ်ပြီးတရားမျှတာတဲ့ရွေးကောက်ပွဲကြီးဖြစ်ဖို့အတွက်ဟိုကျွန်တော်တို့တည်ငြိမ်အေးချမ်းနဲ့လူတွေတွေလိုအပ်ပါတယ်အဲ့အတွက်ကျွန်တော်တို့မြန်မာနို
ကျွန်တော်တို့လက်တွေ့ဒီရွေးကောက်ပွဲမှာလူညွှန်ရေးတာဝန်ကိုဆောင်ရွက်ရမှာဖြစ်ပါတယ်လူညွှန်ရေးတာဝန်ဆောင်ရွက်တဲ့အခါမှာဒါပြည်ပြည်စုံနဲ့ပြည်ပြည်ဝဝလူညွှန်ရေးတာဝန်ကိုဆောင်ရွက်နိုင်ပြည်သူနဲ့တဲတဲဝင်ဆောင်ရွက်နိုင်ဥပဒေနေဥပဒေလုံးထုံးလုံးကြီးတွေကိုတည်နိုင်အခက်အခဲတစ်စုံတစ်ရာတွေ့လို့ရှိရင်ဟာနီလန်းမှန်ကန်စွာနဲ့စနစ်တကျဖြစ်ရှင်းဆောင်ရွက်နို
ကျွန်တော်တို့ဟိုခန္ဓာရဲ့အခါမှာအထူးရဲရီရအသက်ဆင်းရှင်းတဲ့ကနေပြောနေအသက်60အောက်အဲ့ရွယ်အစားအမျိုးမျိုးပေါ့သူရဲ့အတွက်ရွယ်လိုက်လုံငန်းအတွေ့အကြုံလိုက်စစ်စစ်ပြီးမှကျွန်တော်ရွေးချယ်ခန္ဓာလာဖြစ်တဲ့အတွက်အသက်ငယ်ရွယ်တဲ့သူတွေမြောက်သူတို့ရတဲ့ဘက်မှာဆက်လက်ပြီးတော့တာဝန်ထားဆောင်နေတဲ့ဆိုလို့ရှိရင်ထားဆောင်နေတဲ့ဆိုရင်သူတွေတတ်မှတ်တဲ့အရေးရှင်တွေကန့်ရည
ကျွန်တော်တို့စေတပေါင်းဆက်ညနေဖြန်ပြီးအဖွဲ့လိုနဲ့အနိကတရှိနေပြီးတော့မှမဲယုံမှာတစုံတရာအခက်အခဲဖြစ်လာလို့ရှိရင်မဲယုံမှုတွေနဲ့ပေါင်းဆက်ပြီးတော့ဖြေရှင်းတဲ့ကိစ္စတွေကိုဆောင်ရွက်သွားမယ်အဲ့လိုမှဖြေလျှော့လို့မရဘူးဒီတဲ့ပုံမြင့်မားတဲ့အခက်အခဲတွေရှိလာလို့ရှိရင်ကျွန်တော်တို့ဒီအတွင်းစီအဝေးစီအဲအားလုံးမျိုးတွေမှာရှိတဲ့ကျွန်တော်တို့ရေတပ်ဖွဲ့ဝင်တွေနဲ့ကချိ
ဒီလိုမှာလေးပါရှိတယ်အမိတ်နေရှိပါတယ်လာသာတော့တသိန်း2000ရေခါ3000မောင်းတသိန်း5000တလာသာအတွက်ကိုခန္ဓာပြည့်တဲ့အတွက်တလာသာပြီးမှဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီအထူးရဲဒီကိုဒီလုံးတိုင်းတာနဲ့ခန္ဓာပြီးတော့လူကြီးတက်ကိုအင်အားဖြစ်တဲ့ဆောင်ရွက်တာအင်တာကောင်းပါတယ်ကျွန်တော်တို့တပ်ဖွဲ့ဝင်တွေအတွက်အင်အားမှာလည်းပဲတို့လာပြီးတော့အကူအညီဖြစ်သလိုပြည်သူတွေကလည်းပြီးမှပ
ဒီနေ့ကျွန်တော်တို့ရွေးကောက်ပွဲကကျွန်တော်တို့ဆက်သွယ်ပြီးတော့တင်ပြနိုင်မယ်ဒါကြောင့်မလို့လွတ်လပ်ပြီးတရားမျှတဲ့ရွေးကောက်ပွဲကြီးဟာအောင်မြင်ဖို့အတွက်ဒီအထူးရည်ရတောင်းတနေရတွေပြောကဏ္ဍတစ်ခုအနေနဲ့အင်အားဖြင့်ဆောင်ရွက်ပေးနိုင်တဲ့အဖွဲ့အစည်းဖြစ်တယ်ကောင်းပါတယ်လို့ကျွန်တော်တို့ယူဆပါတယ်ခင်ဗျာ ဆောင်ရမယ်ဆောင်ရမယ်လုံခြုံရေးအရာဒါစီကိုလိုအပ်လာပြီဆိုလို့ရှိရင်အထူးရေးကသူရောပြီးတော့မဲရောပုံဝင်နေနေရပါဘူးပြီးတော့ပါဝင်ပြီးတော့တောင်းဆောင်ရမယ်ကျွန်တော်တို့လက်နက်မဲ့စီးပြလို့တော့မဲရုံနဲ့ပတ်သက်တဲ့စီမင်းစီကန်းတို့စာတွေ့တွေရောလက်တွေ့တွေရောသင်ကြားပေးပါကျွန်တော်တို့ကနီးစီးလို့ခေါ်တယ်ပေါ့နော်အဲမဲရုံရဲ့ပြန်မလာရောက်ပြီးတော့မဲထဲတဲ့လူတွေဘာတွေကိုကျွန်တော်ကသူတို့စိ
ကျွန်တော်ကတော့ဒီနေ့ကျွန်တော်တို့ရဲ့ကုန်ကြီးဘုတော်ရှိပါဆင်းသက်တော့ရှိပါအဲကျွန်တော်တူတူချင်းအေးချာနဲ့ပြီးွားတာကိုပဲလိုချင်ပါတယ်အားလုံးနဲ့အဆင်ပြေအောင်ပေါ့ဘယ်လိုခေါင်းနောက်တက်လာမယ့်အစိုးရလည်းကျွန်တော်အစိုးရပါပဲနိုင်ငံတော်ကြီးကိုအကောင်းဆုံးလုပ်ပေးွားမယ်လို့ကျွန်တော်ထင်ပါတယ် မိဘပြည်သူတွေကိုဒီကနေ့ဒီမှာသတင်းပေးတင်ဆက်ပေးခဲ့တာဟာဆိုရင်တော့2015ခုနှစ်နိုဝင်ဘာလ10ရက်နေ့မှာမြန်မာနိုင်ငံမှာကျင်းပမယ့်ရွေးကောက်ပွဲကိုအောင်မြင်စွာကျင်းပနိုင်မှုအတွက်မဲယုံနေမှာအထူးရဲ့ချမှတ်ထားဖို့အတွက်တင်နန်းတွေပြီးနေတဲ့အကြောင်းကိုရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်လည်းမိဘပြည်သူများအားလုံးကိုကျေးဇူးတူပ